Sorry bro လေကစားသမားတစ်ခေါ်မှုတွေကကြောက်ခမန်းလေးလေးကိုဖြစ်နေခဲ့ပါတယ်။ဥရောပရဲ့ကောင်းပိညွှန်းပိဆိုတဲ့ကစားသမားတွေကိုအရခေါ်ယူနေတာဖြစ်ပြီးငွေသုံးနိုင်တာကလည်းအခြားအာရှလိတွေအတွက်တပန်းတာနေခဲ့ပါတယ်။ Sorry bro လေပြစ်မှတ်တွေထဲမှာအသက်38နှစ်အရွယ် Real Madrid ကွင်းလင်ကစားသမားလူကာမိုဒရစ်လည်းပါဝင်နေခဲ့ပါတယ်။ခရိုအေးရှားကွင်းလင်ကစားသမားကြီးဟာ Sorry လေမတ်လောက်စရာငွေကြေးကမ်းလှမ်းမှုကိုလက်ခံလိုက်မဲ့သာဆိုရင်ဘောလုံးတမန်ရဲ့လောကလာစာအများဆုံးကစားသမားစီးရင်မှာပါဝင်လာဖို့ရှိတည်ခဲ့တာပါဒါပေမဲ့မိုဒရစ်ကတော့သူ့ဘဝအတွက်ကြီးမားတဲ့အခွင့်အရေးတစ်ခုကိုငင်းပယ်လိုက်ပါတယ်ဆော်ရီလီရဲ့ project တွေကိုလေးစားမှုရှိတယ်ဆိုပေမဲ့ဥရောပမှာပဲဆက်ကစားဖို့မိုဒရစ်တယောက်ဆုံးဖြတ်လိုက်တာပါသူဟာခုဆိုရင် Real Madrid အသင်းနဲ့တနှစ်သက်တမ်းလို့စာချုပ်ချုပ်ဆိုလိုက်တာကြောင့်2024ဘောလုံးရာသီကုန်အထိ Real Madrid အသင်းမှာဆက်ရှိနေတော့မှာပါမော်ဒရီယာ2012ကပရီးမီးယားလိဂ်ကလပ်စပါအသင်းကနေရီယယ်အသင်းစီကိုရောက်လာခဲ့ပြီးတဲ့နောက်488ပွဲကစားကအဓိကဆုဖလားတွေဖြစ်တဲ့ချန်ပီယံလိဂ်9ကြိမ်နဲ့လာလီဂါဆုဖလား3ကြိမ်ဆုတ်ခူးထားနိုင်ခဲ့ပါတယ်။2018ခုနှစ်ကဘလွန်ဒီယော်ဆုကိုရရှိခဲ့တဲ့လိုကာမိုဒရစ်ဟာရီယယ်အသင်းနဲ့စာချုပ်သက်သက်တိုးပြီးတဲ့နောက်ဟုံးဆွီဟုံးဆိုတဲ့အဓိပ္ပာယ်ရတဲ့စာသားတစ်ခုကို Twitter မှာအမှတ်တရတင်ခဲ့ပါသေးတယ်။ခုဆိုရင်လူကာမိုဒရစ်ကသူ့အိမ်လိုဖြစ်နေတဲ့ဘာနေဗျူမှာဆက်လက်တစ္ဆာခံရင်းနောက်ထပ်ဆုဖလားတွေအတွက်ဆက်ပြီးတိုက်ပွဲဝင်သွားဖို့ရှိနေကြပါတယ်